မူလီတို့ကဒီဘက်နဲ့ဒီဘက်ရှိဟုတ်ပြီအဲ့မူလီကျုံမဲ့ဆိုတော့ကျွန်တော်လက်နဲ့လည်းမချိုးဘူးဆွဲလည်းမချိုးဘူးခြေလည်းမချိုးဘူးဒါလေးချိုးကြည့်ဒါပါရတော့ခင okay comment နေနားထောင်ကြည့်ရအောင်เนาะအာကိုမောင်ရေခြုံပြီးကြည့်ရအောင်ဆိုတော့ဒါရဲ့ပြောက်ွက်လေးတွေကမဆိုးပါဘူးတိတ်ပြီးမှုမရှိ area လေးတွေတော့ရှိတယ်နောက်ကိုတတိထားပေးဖို့ပါဒါလေးပါ vote ပေးမယ်เนาะဒီနေ့တော့ no ပါဒီတစ်ခေါက်တော့ no no ပါ